မေရိကန်လွှတ်တော်အမတ်တွေဟာရခိုင်ရေးနဲ့ပတ်သက်လို့မြန်မာစစ်တပ်ကိုလူခွင့်ရေးချိုးဖောက်တာတွေရှိနေတယ်လို့ဆွဆွဲထားပြီးစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကိုပိတ်ဆို့အရေးယူတာတွေပြုလုပ်ထားတာပါဒီလိုပိတ်ဆို့မှုတွေအပြင်ထိုင်းနိုင်ငံမှာနှစ်စဉ်ပြုလုပ်နေတဲ့အမေရိကန်နိုင်ငံနဲ့ထိုင်းနိုင်ငံတို့ပူးတွဲပြုလုပ်တဲ့ရွှေမြွေဟောက်ကော့ပရာဂိုးစည်ရေးလက်ကျင့်မှုမှာမြန်မာနိုင်ငံကိုမဖိတ်ကြားခဲ့ဘူးပြီးခဲ့တဲ့သတင်းအပတ်မှာတောင်းဆိုခဲ့ပါတယ်ဒါပေမဲ့လည်းရွှေမြွေဟောက်စည်ရေးလက်ကျင့်မှုဖွင့်ပွဲအခမ်းအနားမှာမြန်မာနိုင်ငံပါဝင်တက်ရောက်ခဲ့တာကြောင့်ဝေဖန်ခံရမှုတွေရှိနေတာဖြစ်ပါတယ်။ထိုင်းနိုင်ငံဆိုင်ရာမြန်မာတမတ်ကြီးဂလင်ဒါဗီကတော့ထိုင်းနိုင်ငံအရှေ့ဘက်ပိုင်းမှာကျင်းပမဲ့ရွှေမြွေဟောက်စည်ရေးလက်ကျင့်မှုမှာမြန်မာနိုင်ငံပါဝင်မှုမရှိဘူးလို့ပြောဆိုထားပါတယ်Everyone from around the region အခုလိုအမေရိကန်ဘက်ကမြန်မာမပါဝင်ဘူးလို့ပြောဆိုထားပေမဲ့ထိုင်းဗိုလ်ချုပ်ကြီးတန်ချိုင်ယန်စရီစုဝန်ကတော့စည်ရေးလက်ကျင့်မှုဖွင့်ပွဲအခမ်းအနားမှာမြန်မာနိုင်ငံကိုလေ့လာသူအဖြစ်ဖိတ်ကြားခဲ့တယ်လို့ပြောဆိုထားတာပါဒီစည်ရေးလက်ကျင့်မှုဟာရှေ့တောင်အရှရဲ့နှစ်စဉ်အကြီးမားဆုံးစည်ရေးလက်ကျင့်မှုဖြစ်ပြီးဒီစည်ရေးလက်ကျင့်မှုကိုနိုင်ငံပေါင်း29နိုင်ငံကတပ်ဖွဲ့ဝင် 11,085 ဦးပါဝင်လက်ကျင့်သွားမှာဖြစ်ပါတယ်ခင်ဗျာ